Meet the Finals! မြမရိုးရလက်ဝဲကျော်စိုးလဲဦးနဲ့တွေ့ဆုံဖို့ဒိုရိုးရလက်ဝဲကလပ်ကိုရောက်ရှိခဲ့ပါတယ်။ထိုင်းကစားသမားတာဝန်ချိုင်းနဲ့ထိုးသတ်မဲ့စိုးလဲဦးကသူ့ရဲ့ဒီပွဲပေါ်မှာပြင်ဆင်ထားပုံကိုအခုလိုပြောပါတယ်။ဟုတ်ကဲ့ဟိုကျွန်တော်နဲ့ထိုးမဲ့ထိုင်းကစားသမားကြောင့်တော့လေးလာထားပါတယ်။သူ့ရဲ့အာနေချအာသချက်တွေသူ့ရဲ့ဘလူးကစားဒါအာသလည်းဆိုတာသူ့ပွဲကိုကြည့်ရပါတယ်။တို့မြန်မာလက်ဝဲလာရှင်းတဲ့အခါမှာတော့တို့ကဟိုမြန်မာလက်ဝဲကိုတို့ကအရန်ကြောက်တယ်တို့ကလာရှင်းတော့ရှင်းတယ်ပါတယ်ဒါပေမဲ့တို့လာပြန်တိုင်းတို့ဘယ်လိုပြောရမလဲအရှုံးနဲ့ပဲတို့ရေးဆိုင်ရတာပေါ့နော်အနိုင်ရယ်ဆိုတော့မရှိပါဘူးဘာကြောက်လဲဆိုတော့မြန်မာလက်ဝဲကအရန်ကြမ်းတယ်ပေါ့နော်ခေါင်းတွေလည်းပါဟိုလှုပ်လို့ရတယ်ဆိုတော့တို့တွေအရန်အလို့ထိုးရတဲ့အတွက်တို့တွေအရန်ကြောက်ခဲ့တယ်ရိုးရလက်ဝဲကိုငွေထိုင်းလို့ကဘာကျော်အာဂရာပြတ်ဖြစ်စေဖို့သူအခုလိုပြောပါတယ်ငွေထိုင်းလိုမျိုးကဘာကျော်ဆိုတော့အာကစားဟိုမြောက်စားပေးတဲ့လူတွေရဲ့ပြီးတော့အနိုင်ငံတကာလည်းထိုးဖောက်လို့ရအောင်ပေါ့နော်မြန်မာလက်ဝဲလည်းသူလူတိမြောက်အောင်လည်းနိုင်ငံခြားမှာလည်းအဲ့လိုမျိုးလိုက်ချိပပေးတဲ့လူရှိတော့အဆင်ပြေမှာပါရန်ကုန်မြို့မှာကျင်းပပြီးစီးခဲ့တဲ့ MMA ပွဲတွေမှာဝင်ရောက်မရှင်ပြိုင်ဖြစ်ခဲ့တဲ့အကြောင်းကပွဲကြမြန်မာပြည်မှာလာချိပမယ်ဆိုတော့ကျွန်တော်ဝင်ပြိုင်မယ်လို့တော့စိတ်ကူးတော့ပါနော်ဟိုအရေတော့လာအချစ်ပါတဲ့မမေပွဲတရားကိုစီစဉ်လည်းမရှိဘူးเนาะကျွန်တော်တို့လည်းလူကြီးတရားလည်းဝေပြိုင်မလားဆိုပြီးတော့အဲ့လိုမျိုးလည်းမပြောရဘူးเนาะဟိုအဲ့လိုမျိုးပြောရတဲ့အတွက်အစီအစဉ်လည်းမရှိတဲ့အတွက်ဘူးမပြိုင်ရတာပါ MMA ပွဲတွေမှာရှင်ပြိုင်ဖို့ဘယ်လိုပြင်ဆင်တက်လဲဆိုတာကိုဒီလိုပြောခဲ့ပါတယ်ဘာချက်များရှိရကျွန်တော်တို့ဘယ်လိုပြောမလဲဟိုအဲ့လိုမျိုးကစားသမားတွေနဲ့ထိုးဖို့သူများဟိုတကယ်လို့စီစဉ်ရှိမယ်ဆိုလဲတဲ့ကစားသမားမဆိုဘူးဒီမှာ weight injury weight down to လို့ဆိုတော့ကျွန်တော်တို့ဒီကြီးကလည်းဟိုထိုးဖို့သာအပင်းနေဆိုတော့ကျွန်တော်လည်းထိုးဖို့စီစဉ်ရှိပါတယ်။ပွဲတိုင်းတော့စိတ်ဝင်စားပါတယ်။ကျွန်တော်တို့ကဒီအားကစားပဲဒီလုံးနေပဲလုံးရဆိုတော့လက်ဝိနဲ့ပတ်သက်လို့ရှိပွဲတိုင်းတော့စိတ်ဝင်စားတယ်။ခဲတာကျွန်တော်တို့နိုင်ငံမှာဟိုပြောမယ်အားကစားပစ္စည်းတွေရင်းစနစ်ရနေတဲ့အတွက်အဲ့လိုမျိုးပြိုင်ပွဲမျိုးမှာဝေပြန်နေများပါတော့ပြောမှဆိုအများကြီးဟိုအနေကျက်ရှိတာပေါ့တကယ်လို့ဝိုင်းဝန်းထောက်ပပြီးတော့ဘောနော်အဲ့လိုမျိုးအာကစားပစ္စည်းတွေစစုံလုံးနဲ့မြင်းပြကောင်းတွေလည်းအများကြီးလှုပ်ပေးမယ်ဆိုတော့ဟိုအဲ့လိုမျိုးပြန်ပွဲမျိုးတော့ဝေပြန်လို့ရတယ်ဒီတိုင်းဆိုတော့ဘလို့မှဝေပြန်လို့မရပါဘူးညစ်စနစ်အနှဲနေပါလေအာပိနဲ့ပြေးတာလည်းအများကြီးရှိရတယ်သူတို့လည်းအရာချင်းချင်းတင်တာဘောနော်အခုလိုအာပိနဲ့တဲဟိုကိုလည်းပြေးတာရှိမှလည်းပြန်ပွဲဝေရတာဘူးလူကပြောတာဘောနော်ဟိုနိုင်ငံတကာနဲ့ပြန်ရမှဟိုထိုးရမှပြန်ရမှဆိုအရာဟိုသာအတန်ကျရှိတာအရာကိုပြောလိုက်စိတ်ချတာတော့ဘောနော်အဲ့လိုမျိုးပြန်ရမယ်ဆို This program is proudly brought to you by Myanmar Lakmao CAG Media House ငွေထိုင်းလိုမျိုးကဘာကျော်ဆိုတော့အာကစားဟိုမြောက်စားပေးတဲ့လူတွေရဲ့ပြီးတော့နိုင်ငံတကာလည်းထိုးဖောက်လို့ရအောင်ဘောနော်မြန်မာလက်ဝဲလည်းသူလူတိမြောက်အောင်လည်းနိုင်ငံခြားမှာလည်းအဲ့လိုမျိုးလိုက်ချိပပေးတဲ့လူရှိတော့အဆင်ပြေမှာပါရန်ကုန်မြို့မှာကျင်းပပြီးစီးခဲ့တဲ့ MMA ပွဲတွေမှာဝင်ရောက်မရှင်ပြိုင်ဖြစ်ခဲ့တဲ့အကြောင်းကပွဲကြမြန်မာပြည်မှာလာချိပမယ်ဆိုတော့ကျွန်တော်ဝေပြိုင်မယ်လို့တော့စိတ်ကူးတော့ပါနော်ဟိုအရေတော့လာချိပတဲ့ MMA ပွဲတရားကိုစီစဉ်လည်းမရှိဘူးနော်ကျွန်တော်တို့လည်းလူတွေဘိုးဘိုးစီစဉ်ရှိပါတယ်ပွဲတိုင်းတော့စိတ်ဝင်စားပါတယ်ကျွန်တော်တို့ကဒီအားကစားပဲဒီလုံးနေပဲလုံးရဆိုတော့လက်ဝိနဲ့ပတ်သက်လို့ရှိပွဲတိုင်းတော့စိတ်ဝင်စားတယ်ခဲတာကျွန်တော်တို့နိုင်ငံမှာဘူးမယ်အာကစားပစ္စည်းတွေရင်းစနစ်ရနေတဲ့အတွက်အဲ့လိုမျိုးပြိုင်ပွဲမျိုးမှာဝေပြန်နေများပါတော့ပြောမှဆိုအများကြီးဟိုအနေကျက်ရှိတာပေါ့တကယ်လို့ဝိုင်းဝန်းထောက်ပပြီးတော့ဘောနော်အဲ့လိုမျိုးအာကစားပစ္စည်းတွေစစုံလုံးနဲ့မြင်းပြကောင်းတွေလည်းအများကြီးလှုပ်ပေးမယ်ဆိုတော့ဟိုအဲ့လိုမျိုးပြိုင်ပွဲမျိုးတော့ဝေပြန်လို့ရတယ်လူတွေကလည်းဝေပြိုင်မလားဆိုပြီးတော့အဲ့လိုမျိုးလည်းပြောရပါတော့နော်ဟိုအဲ့လိုမျိုးပြောရတဲ့အတွက်အစီအစဉ်လည်းမရှိတဲ့အတွက်ဘူးမပြိုင်ရတာပါMMA ပွဲတွေမှာရှင်ပြိုင်ဖို့ဘလို့ပြင်ဆင်တက်လဲဆိုတာကိုဒီလိုပြောခဲ့ပါတယ်။ဘာချက်များရှိရကျွန်တော်တို့ဘယ်လိုပြောမလဲဟိုအဲ့လိုမျိုးကစားသမားတွေနဲ့ထိုးဖို့သူများဟိုတကယ်လို့စီစဉ်ရှိမယ်ဆိုလဲဘယ်ကစားသမားလည်းမဆိုဘူးဒီမှာ weight injury weight down to လို့ဆိုတော့ကျွန်တော်တို့ဒီကြီးကလည်းဟိုထိုးဖို့သာအပင်းနေဆိုတော့ကျွန်တော်တို့မြန်မာလက်ဝဲလာရှင်ပြိုင်တဲ့ခါမှာတော့တို့ကဟိုမြန်မာလက်ဝဲကိုတို့ကအရန်ကြောက်တယ်တို့ကလာရှိတော့ရှင်းတယ်ပါလေဒါပေမဲ့တို့လာပြန်တိုင်းတို့ဘယ်လိုပြောရမလဲအရှုံးနဲ့ပဲတို့ရေးဆိုင်ရတာပေါ့နော်အနိုင်ရယ်ဆိုတော့မရှိပါဘူး။ဘာကြောက်လဲဆိုတော့မြန်မာလက်ဝဲကအရာကြမ်းတော့ပေါ့နော်ခေါင်းတွေလည်းပါ
ဟိုလှုပ်လို့ရတယ်ဆိုတော့သူတို့တွေအရာအလို့ထိုးရတဲ့အတွက်သူတို့တွေအရာကြောက်ခဲ့တယ်ရိုးရလက်ဝဲကိုငွေထိုင်းလို့ကဘာကျော်အာဂရာပြတ်ဖြစ်စေဖို့သူအခုလို့ပြောပါတယ် Make the finals မြမရိုးရလက်ဝဲကျော်စိုးလဲဦးနဲ့တွေ့ဆုံဖို့ဒိုရိုးရလက်ဝဲကလပ်ကိုရောက်ရှိခဲ့ပါတယ်ထိုင်းကစားသမားတာဝန်ချိုင်းနဲ့ထိုးသတ်မဲ့ဆိုးလင်းဦးကသူ့ရဲ့ဒီပွဲပေါ်မှာပြင်ဆင်ထားပုံကိုအခုလိုပြောပါတယ်။ဟုတ်ကဲ့ဟိုကျွန်တော်နဲ့ထိုးမဲ့ထိုင်းကစားသမားကြောင့်တော့လေးလာထားပါတယ်။သူ့ရဲ့အာနေချက်အာသချက်တွေသူ့ရဲ့ဘယ်လိုကစားတာအာသလဲဆိုတာသူ့ပွဲကိုကြည့်ရပါတယ်။